လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနမှာရော်ရဲမှုတွေရှိတယ်လို့ဓာတ်လိုက်သိဆုံးသွားတဲ့မောင်မျိုးမင်းထွန်းစာပနာကိုတက်ရောက်ခဲ့သူတွေကတညတညထဲဝေဖန်ပြောဆိုလိုက်ပါတယ်။ဒီသတင်းပြည့်စုံကိုတော့ယူပါအောင်ဝင်းကတင်ဆက်ထားပါတယ်ခင်ဗျာ။ဇူလိုင်လ13ရက်ညနေပိုင်းကတောင်ကလာပါမြို့နယ်တန်သူမှာလမ်းပေါ်မှာလမ်းမီးတိုင်ကမီးမဖြတ်ထားတဲ့ပြက်ကျနေတဲ့ဓာတ်ကြိုးကိုနင်းမိတဲ့ရှစ်တန်းကျောင်းသားမောင်မျိုးမင်းထွန်းသေဆုံးခဲ့ရပါတယ်။ဒီသေဆုံးမှုနဲ့ပတ်သက်ပြီးအများပြည်သူကလျှက်စစ်ဌာနကိုဝေဖန်ပြောဆိုနေတာပါ။မောင်မျိုးမင်းထွန်းရဲ့ဇာပနာကိုရန်ကုန်မြို့ကရေဝေးသုတ်တံမှာဇူလိုင်လ15ရက်ညနေ9နာရီမှာပြုလုပ်ခဲ့ပါတယ်။မနေ့မှစ၍ဒီကြောင်းမှတင်အားအပြည့်အပိုင်ထုတ်ပယ်လာပြီးဖြစ်သည်ဘောပါ၍တင်ကောင်းရာမောင်ရာဘုံဘွားတို့လွတ်လွတ်လပ်လပ်ကျွတ်ကျွတ်လွတ်လပ်သွားနိုင်သည်ရှင်တန်းကျောင်းသားမောင်မျိုးမင်းထွန်းကမွေးချင်း6ဦးမှာစာတော်တဲ့အကြောင်းသားဖြစ်လို့နှမျောရတယ်လို့လည်းအင်းကြီးချင်းကပြောပါတယ်ဒါကြိုးပြကြတဲ့နောက်ပိုင်းကလေးမသိဆုံးခင်မှာအနိရှိအိမ်ကလျှက်စစ်ဌာနကိုအချိန်မီအကြောင်းကြားခဲ့တယ်လို့ဖုံးဆက်အကြောင်းကြားခဲ့သူကဆိုပါတယ်အငယ်ဤပစ္စည်းကိုဖုံးဆက်တယ်ဒါကြိုးနှစ်ကြောင်းပြတ်သွားပြတ်ပြီးတော့ဟိုဘက်သူဘာကောင်းလဲမင်းပါသူတို့ချူးချူးတာပြတ်ထွက်သွားပြီးတော့မီးပြတ်သွားတာအဲ့တော့အငယ်လမ်းပြီးတော့ EPC ကိုလမ်းဆက်တယ်သူအင်ရှိပါဟိုအငယ်နေတဲ့အင်ရှိပါမူကျိုးနှစ်ကြောင်းပြတ်ထွက်သွားတယ်ဒီတော့မျိုးလာပြီးတော့နည်းနည်းကြည့်ပြီးတော့ဆောင်ရွက်ကြပါဘာလို့ဆိုဒီကတကယ်လို့ပေါ့ဟိုပြန်မီးလွတ်လိုက်တဲ့ခါမှာဒီလူတွေကဒုက္ခဖြစ်နေတယ်သူအငယ်လမ်းဆက်တယ်ဆက်တော့ EPC အနေနဲ့ကတော့ဒီတိုင်းပေါ့ဟိုဆက်လို့များတော့သူဝင်နှန်းတယောက်ကအတိဝင်နှောင်းဆက်တော့သူပြောပေးပါမယ်အဲ့ဒါဆိုပြီး contact ရတော့အငယ်လည်းနေလိုက်တဆွန်ကျိုးပန်းလျှက်စစ်ဝင်နှန်းလို့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနကစောင်ပုတ်ထုတ်ထားပါတယ်မြန်မာပြည်မှာလျှက်စစ်သုံးဆွဲသူတွေကအသက်နဲ့ရင်ပြီးသုံးဆွဲနေရတာကိုလည်းမောင်မျိုးမင်းထွန်းအပါဝင်လျှက်စစ်အနယ်အကြောင်းလမ်းပေါ်မှာတည်ဆုံခဲ့ရသူတွေကတက်တည်ထူနေတယ်လို့ဝေဖန်ပြောဆိုတာတွေလည်းရှိနေပါတယ်ဘုလိုဆိုကျောင်းသားတွေသွားလာတဲ့ဆံမှာပြတ်ကြတဲ့အခါမှာကိုချစ်ချင်းကျောင်းသားတွေကကျောင်းလို့ရှိလို့ရှိရင်မြင့်ဆက်ဆက်လုတ်ပေးနိုင်အောင်ပေါင်ရဖို့ရေးကြည့်ပါမယ်ဒီလိုမျိုးတော့မင်းတွေရဲ့ခါကြတော့အသက်တစ်ချောင်းကဆုံးရှုံးသွားတယ်ဆိုတော့ပြောချင်တယ်မြန်မာပြည်မှာဓာတ်ကြိုးအနေရတွေကြောင့်2016မှာကလေးငယ်10ယောက်နဲ့2019မှာကလေးငယ်9ယောက်ဓာတ်လိုက်သေဆုံးခဲ့ရပါတယ်ကျွန်မယူပါအောင်ဝင်းပါရှင်